အားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာတော့ trigonometry ရဲ့ပတ်သက်တဲ့တရားပေါ်စာတစ်ပုဒ်ကိုပြပါမယ် This figure shows a right pyramid with vertex B and the base ABCDE which is a regular pentagon AB equals BC equals CD equals DE equals EA equals 2x cm and VA VB VC VD VE equals 3x cm Find the size of the angle between the plane VBC and the base ABCDE. ဒီပုဒ်စာကိုတော့ iGCSE Further Beyond Mathematics Examination 2023ကျောင်းမှာမိခဲ့ပါတယ်။အခုဒီပုဒ်စာကိုစာပြီးတော့အချင်းကစဉ်းစားကြည့်အောင်။ပုဒ်စာအရဆိုရင် plane နှစ်ခုရှိပါတယ်။ plane VBC နဲ့ plane ABCDE base နဲ့ကြားထဲမှာရှိတဲ့တောင်ကိုရှာမှာပါ။ ABCDE က regular pentagon ဖြစ်တဲ့အနားအလုံးတောင်အလုံးညီပါတယ်။ပန္နကုံ ABCDE ကိုဒီမှာပြထားတဲ့အတိုင်းပဲလှည့်လိုက်ပါတယ်။ plane VBC နဲ့ plane ABCDE ကြားထဲမှာရှိတဲ့တောင်ကိုရှာဖို့အတွက်ဆိုရင် vertex V ကနေပြီးတော့ BC မြင်းပေါ်ကိုတောင်မှကြမြင်ဆွဲမယ်။ isosceles triangle နှစ်နာညီတိကံမှာအမြင်မြင်ဆွဲတဲ့အတွက်ကြောင့်မလို့ V ကနေပြီးတော့ဆွဲတဲ့အမြင်မြင်က BC ရဲ့အလယ်မှာကိုရောက်ပါတယ်။အဲ့ဒီအမှတ်ကို M လို့တမလိုက်ပါမယ်။ point M နဲ့ E နဲ့ကိုဆက်လိုက်ပါမယ်။vertex v ကနေပြီးတော့ပနကုံ ABCDE ပေါ်ကိုအမြင်မြင်ဆွဲလိုက်တဲ့အခါမှာဆိုရင်တော့အဲ့ဒီအမြင်မြင်က ME ဆိုတဲ့မြင်ရောင်ပေါ်မှာရှိပါတယ်။အခုရလာတဲ့ triangle VMX ကိုကြည့်တဲ့အခါမှာဆိုရင် vertex v ကနေပြီးတော့ပနကုံ ABCDE ပေါ်ကိုတောင်မှကြမြင်ဆွဲရတဲ့အတွက်ကြောင့်မလို့ angle X က90 degree တောင်မှကြပါတယ်။ plane VBC နဲ့ base ABCDE ကြားထဲမှာရှိတဲ့တောင်က angle VMX နဲ့အတူတူပါပဲ။angle VMX ရဲ့အတိုင်းအတာကိုဒီဖို့အတွက်ဆိုရင် D triangle မှာရှိတဲ့အနားနှစ်ဖက်ရဲ့အလျောက်ကိုဒီဖို့အတွက်လိုပါတယ်။ဒါကြောင့်မလို့ဒီဖို့ဆောင်စဉ်းစားတဲ့အခါမှာဆိုရင် D triangle မှာရှိတဲ့အနားနှစ်နာကိုစာပြီးတော့ရှာစရာလိုပါတယ်။ပထမဆုံး VM ရဲ့အလျောက်ကိုရှာဖို့အတွက်ဆိုရင် triangle VMC ကိုကြည့်ပါမယ်။ triangle VMC မှာ VM က BC မြင်းပေါ်ကိုတုံးမကြမြင်းဆွဲထားတဲ့အတွက်ကြောင့်မလို့ angle VMC က90 degree တောင်မှဖြစ်ပါတယ်။VC ရဲ့အလျာကပုစံရပြချက်အရာဆိုရင် VC က 3x cm ရှိတယ်။ BC က 2x cm ရှိပြီးတော့ M က BC ရဲ့အလယ်မှာဖြစ်တဲ့အတွက်ကြောင့်မလို့ MC ရဲ့အလျာက 8x cm ရှိတယ်။ Geometry က VMC မှာဆိုရင် Pythagoras theorem ကိုသုံးပြီးတော့ရှင်းမယ်ဆိုရင် VM square equals VC square minus MC square. VC square က 3x, MC square က 8 ဖြစ်တဲ့အတွက်ကြောင့်မလို့ 9 square minus 8 square equals 8 square.VM ကိုလူချင်းနဲ့ဆိုရင်တော့ 8x square ကို square root ပြန်ရှာလိုက်တဲ့အခါမှာဆိုရင် VM ရဲ့အလျာက square root of 8x ရပါတယ်။အခုဆက်ပြီးတော့ XM ရဲ့အလျာကိုရှာဖို့အတွက်ဆိုရင်ပတ်တကုံပုံမှာစဉ်းစားပါမယ်။ X နဲ့ B နဲ့ကိုဆက်လိုက်တဲ့အခါမှာဆိုရင် triangle XBM ရပါတယ်။ ABCDE က regular pentagon ဖြစ်ပြီးတော့ X က pentagon ရဲ့အလယ်မှာဖြစ်တယ်။နောက်ပြီးတော့ M ဆိုတာက BC ဆိုတဲ့အနားရဲ့အလယ်မှာဖြစ်တယ်။ဒါကြောင့်မလို့ XM နဲ့ BC နဲ့ကတောင်းမှန်ကြတယ်90 degree ဖြစ်ပါတယ် BM က BC ရဲ့တဝက်ရှိတဲ့အတွက်ကြောင့်မလို့ x cm ရှိပါတယ် regular pentagon ခုမှာဆိုရင် pentagon ရဲ့အလယ်မှာကနေပြီးတော့ triangle AXB လိုမျိုး triangle ငါးခုဆွဲလို့ရပါတယ် pentagon ရဲ့အလယ်မှာဆုံတဲ့တောင်ငါးခုပေါင်းရင် 360 degree ရှိတယ်ဒါကြောင့်မလို့ angle AXB ဆိုတာက 360 divided by 5 equals 72 degree ရပါတယ်triangle BXM ဆိုတာက triangle AXB ကိုတဝက်ဝထားတဲ့အတူပါတယ်ဒါကြောင့်မလို့ angle BXM က angle AXB ရဲ့တဝက် 36 degree ရှိပါတယ်ဆက်ပြီးတော့ triangle BXM ကနေပြီးတော့ tangent ratio ကိုသုံးပြီးတော့ XM ရဲ့အလျောက်ရှာလို့ရပါတယ် tangent of angle BXM equals BM divided by XM တော့မှတ်ရခဲ့ဒီကူမှာဆိုရင်မျက်နှာချင်းဆိုင်အနားကိုတီးပြီးတော့လိစံနာနဲ့စာတာက tangent ratio နဲ့အတူတူပါပဲဒီ equation ကတဆင် xm equals x divided by tangent of 36 degree ရပါတယ်။ geometric vxm မှာ vm ရဲ့အလျာက square root of 8x xm ရဲ့အလျာက x divided by tangent of 36 degree အနောက်တစ်ခုရဲ့အလျာကိုသိပြီဖြစ်တဲ့အတွက်ကြောင့်မလို့ angle vmx ကိုရှာလို့ရပါတယ်။ cosine of vmx equals xm divided by vm ဒီစားနာကိုတီးပြီးတော့တောင်းမှန်ကန်အနားနဲ့စာတာက cosine ratio နဲ့အတူတူပါပဲ။ xm ဆိုတာ x divided by 36 degreeVM ဆိုတာက square root of 8x numerator မှာရှိတဲ့ x နဲ့ denominator မှာရှိတဲ့ x နဲ့ကခြေပါတယ်။
angle vmx ကို ရှာ ခြင်း ਨੇ ဆို ရင် တော့ equation ညာဘက် ခြား မှာ ရှိ တဲ့ expression ကို cosine inverse view line ရ ပါ တယ် cosine inverse of 1 divided by square root of 8 times tangent 36 degree ရှာ လိုက် မယ် ဆို ရင် တော့ angle vmx က 60.88 degree ရ ပါ တယ် တော့ ကြောင့် မလို့ ပုံစံ မှာ မိထား တဲ့ plane vbc နဲ့ base abcde ချောင်း မှာ ရှိ တဲ့ tangent က 60.88 degree ရ ပါ တယ် video ဆုံးနေ 2000 ပြည့်အတွက် ကျေးဇူးတင်ပါတယ် video နှစ်သက်တဲ့ဆိုရင်တော့ YouTube channel ကိုလည်း subscribe လုပ်ပြီးအားပေးနိုင်ပါတယ်